ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့နောက်ထပ်အိမ်တော်အစ်စ်ပြုတ်ခဲ့တာတော့မှအရင်အိမ်တော်နဲ့ရရှိခဲ့တဲ့သားသမီးတွေကိုတာဝန်ယူပြုစုပေးပြီးဆောက်ရှောက်ပေးလျက်ရှိနေတဲ့အမှုပညာရှင်များအကြောင်းကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီတော့ပရိသတ်ကြီးတို့ချစ်ခင်အားပေးနေတဲ့ဘယ်အမှုပညာရှင်တွေများပါဝင်ကြမလဲဆိုတော့အခုဒီဗီဒီယိုလေးမှာအဆုံးအထိကြည့်ရှုလိုက်ကြပါအောင်ခင်ဗျာပထမအဦးဆုံးတဦးအနေနဲ့ကတော့အဆိုတော်အားပိုင်းမှာအမှုပညာလောကတွေကိုအဆိုတော်လွှမ်းပိုက်နေတဲ့အတူတွဲဖက်တည်ဆူခဲ့တဲ့ဒုတိယလူတစ်ချင်းမှာပဲအားပိုင်းဟာအဆိုတော်ဂျိုးဂျာရဲ့အမဖြစ်သူစင်ဒီနဲ့လက်ထပ်ခဲ့ပြီးတမင်းအုပ်ရရှိပြီးချိန်မှာပဲအကြောင်းမတိုက်ဆိုင်မှုများကြောင့်လမ်းခွဲကွာရှင်းခဲ့တယ်လို့ထို့သောကွာရှင်းပြီးချိန်မှာတော့တက်တဆမော်ဒယ်တိုင်းရင်းသူလေးဖြစ်တဲ့မြတ်ရတနာကျော်နဲ့ချစ်ကြိုက်လက်ထပ်ခဲ့ပြီးအစပိုင်းမှာပရိသတ်တွေရဲ့ဝေဖန်မှုတွေကိုခံခဲ့ရပေမဲ့လည်းအပွားဟာနောက်အိမ်တော်နဲ့တားလေးတူဦးသမီးလေးတူဦးကိုမွေးဖွားခဲ့ပြီးတော့ပထမအိမ်တော်နဲ့ရရှိခဲ့တဲ့သမီးလေးနှစ်ဦးကိုပါတာဝန်ယူကျွေးမွေးဆောက်ရှောက်ခဲ့ပြီးသူရဲ့ဖခင်ပိသားမှုကိုတသက်ပြတ်ကနောက်အိမ်တော်နဲ့ရရှိခဲ့တဲ့တားသမီးတွေနဲ့ဒန်းတူညီများထားပြီးတော့အခုချိန်ထိဆောက်ရှောက်နေတဲ့သူပဲဖြစ်ပါတယ်ခမ ्या နောက်ထပ်တူဦးအနေနဲ့ကတော့အဆိုတော်ကြောက်ပေါက်ပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရေကြောက်ပေါက်ဟာဆိုရင်တော့ပရိသတ်ခိုင်မှာရရှိထားတဲ့နိုင်ငံကျော်အဆိုတော်တူဦးပဲဖြစ်ပါတယ်ခမ ्या ကြပေါက်ကတော့ပထမဇနီးတဲ့ဖြစ်သူစုလိုက်ဝင်းခေါ်စုံစုံနဲ့အိမ်အောင်ကြခဲ့ပြီးသမီးလေးနှစ်ဦးကိုမွေးဖွားခဲ့ပါတယ်။ကြပေါက်နဲ့စုံစုံတို့ဟာကွာရှင်းပြက်ဆဲပြီးတဲ့အချိန်မှာတော့တျုတ်ဆောင်အေးဝိရီတောင်းနဲ့နှင်းဝိရီတောင်းတို့ရဲ့ညီမငယ်ဖြစ်သူဆွေဝိရီတောင်းနဲ့ချစ်ကြိုက်ခဲ့ပြီးထိုအချိန်များမှာပရိသတ်တွေရဲ့အမျိုးမျိုးသောဝေဖန်တန်တွေဟာရှိခဲ့ပေမဲ့လည်းပထမအိမ်အောင်နဲ့ရရှိခဲ့တဲ့သမီးလေးနှစ်ဦးကိုသူကပဲတာဝန်ယူဆောက်ရှောက်လာခဲ့တာအခုချိန်ထိပဲဖြစ်ပါတယ်။ကြားပေါက်ရဲ့သမီးလေးနှစ်ဦးဟာအခုချိန်မှာအရွယ်ရောက်လာပြီးဖြစ်ပြီးတော့နိုင်ငံသားမှပဲကြားပေါက်နဲ့အတူတကွနေထိုင်လျက်ရှိနေပါတယ်။ဟုတ်ကဲ့ပါ။နောက်ထပ်တဦးကိုထပ်မံမပြောခင်မှာပရိသတ်ကြီးတို့အနေနဲ့အခုလိုမျိုးနာမည်ကြီးဆက်လီများရဲ့ up to date သတင်းများကိုအစဉ်အမြဲကြည့်ရှုနိုင်အောင်ကျွန်တော်တို့ရဲ့ channel လေးကို subscribe လေးလုပ်ပေးထားဖို့အတွက်တောင်းဆိုပါရစေခင်ဗျ။ဒါဆိုဗီဒီယိုလေးကိုဆက်လိုက်ရအောင်ပါ။တတိယတဦးအနေနဲ့ကတော့ပိုးချပြုခင်ရဲ့ယောက်ျားဖြစ်သူကိုထွန်းပါကိုကိုထွန်းဦးကိုတော့ကိုထွန်း PK ထွန်းဆိုပြီးတော့သိကြတယ်လို့ MRD4 မင်းသမီးပိုးချပြုခင်ပေါ်အတော်လေးကိုချစ်တဲ့ယောက်ျားအဖြစ်လည်းသိထားကြမှာပါကိုထွန်းဟာပိုးချပြုခင်မတိုင်ခင်မှာပထမဇနီးရှိခဲ့ပြီးထိုဇနီးတဲ့နဲ့ကလေးသုံးဦးကိုလည်းမွေးဖွားရရှိခဲ့ပါတယ်ဇနီးတဲ့တည်ဆုံသွားတဲ့အချိန်မှာတော့ကိုထွန်းဟာ MRD4 မင်းသမီးပိုးချပြုခင်ကိုတိုင်းတိပီတိငွေပေါင်း3,000ချီပြီးတော့တင်တောင်းပြီးတော့နောက်အိမ်တော်ပြုခဲ့တာပါထိုအချိန်မှာတော့ကိုထွန်းပေါ်မန္တလေးကရွှေလုပ်ငန်းရှင်ကဇနီးတည်သွားတာနဲ့မင်းသမီးကိုတင်တောင်းတယ်ဆိုပြီးဝေဖန်ပြောဆိုခဲ့ကြပေမဲ့လည်းနောက်ပိုင်းမှာတော့ကိုထွန်းဟာနောက်အိမ်တော်ပြုခဲ့ပေမဲ့လည်းအရင်ဇနီးနဲ့ရရှိခဲ့တဲ့တာသမီးတွေအပေါ်မှာတာဝန်ယူချစ်ခင်ကဆောက်ရှောက်နေစေဖြစ်ကြောင်းအလုံးနဲ့တက်တည်ပြခဲ့တဲ့အချိန်မှာတော့ပရိသတ်တွေရဲ့ဝေဖန်မှုတွေကနေပြီးတော့ချီးကျူးတန်တွေအဖြစ်ပြောင်းလဲသွားခဲ့ပါတော့တယ်ဟုတ်ကဲ့ပါနောက်ဆုံးတစ်ဦးအနေနဲ့ကတော့မင်းသမီးစိုးမြတ်နန္နာပါတိုင်းပြည်ပြည်သူမင်းသမီးတဦးဖြစ်သူဆိုးမြတ်နန္နာကတော့တရုတ်ဆောင်ပိုင်းမှာထူးချွန်မှုတွေကြောင့်အကယ်ဒမီဆုတွေကိုလည်းစုခူးထားနိုင်သူဖြစ်သလိုသူမဟာဆိုရင်အစိုးရဖြိုးကြီးနဲ့အိမ်အောင်ကြခဲ့ပြီးတားလေးဖြစ်တဲ့မြတ်သောမောင်ကိုမွေးဖွားခဲ့ပါတယ်တို့ပေမဲ့ဆိုးမြတ်နန္နာနဲ့ဖြိုးကြီးတို့ဟာအကြောင်းမတိုက်ဆိုင်မှုတွေကြောင့်ကွာရှင်းလမ်းခွဲခဲ့ကြပြီးတော့တားဖြစ်သူကိုဆိုးမြတ်နန္နာကပဲအခုချိန်ထိစောက်ရှောက်လာခဲ့တာဖြစ်ပါတယ်များမကြခင်နှစ်ပိုင်းလောက်ကမှဆိုးမြတ်နန္နာဟာအကယ်ဒမီတရုတ်ဆောင်နဲ့အစိုးရဖြစ်သူစိုးသူနဲ့လက်ထပ်ခဲ့ကြပြီးတော့ဆိုးသူနဲ့လက်ထပ်တည်တိုင်အောင်လဲသူမရဲ့သားလေးကိုသူမကပဲအခုချိန်ထိစောက်ရှောက်နေစေဖြစ်ပါတယ်ခမ ्या ဟုတ်ကဲ့ပါပရိသတ်ကြီးတို့ရေပရိသတ်ကြီးတို့အနေနဲ့ကောအခုကျွန်တော်တင်ဆက်ပေးသွားတယ်အချောင်းအလေးနဲ့ပတ်သက်ပြီးတော့ဘလို့များထင်မြင်ချက်တွေကိုအသုံးသတ်မှတ်ချက်ပြုကျင်ပါတယ်ဗျပရိသတ်ကြီးတို့ရဲ့အသုံးသတ်မှတ်ချက်များကိုလည်းဒီဗီဒီယိုလေးရဲ့ comment မှာရေးပေးသွားနိုင်ပါတယ်တလက်စားလဲပါပဲကျွန်တော်တို့ channel လေးကိုပရိသတ်ကြီးတို့အနေနဲ့ subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပေးခဲ့ဖို့အတွက်တောင်းဆိုပါရစေခင်ဗျဒါဆိုနောက်ထပ်ဗီဒီယိုမှာနောက်ထပ်နာမည်ကြီးနှုပညာရှင်များရဲ့သတင်းတွေပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ